အဲဒီတိုင်းပသိမ်မျိုးကပိတ်ထားတဲ့ရွှေပြည်သာစီမှာအဝိထေစားတော့ကုန်လှပင်ဆိုင်တွေမြေမှန်ဆိုင်တွေနဲ့ရွှေပြည်လုပ်ငန်းတွေရှိနေပြီးဆိုင်ကမ်းပေါင်း900ကျော်ရှိပါတယ်။ရွှေပြည်သာစီပိတ်ထားရတာကြောင့်ဗတိန်သမားတွေကအလုလတ်မဲ့ဖြစ်နေပြီးနိုင်ငံတော်ကထောက်ပံ့ကြေးလည်းမရတာကြောင့်အခက်အခဲဖြစ်နေလို့ဗတိန်ဆိုင်ဖွင့်ထားတဲ့ဦးတန်းဦးကပြောပါတယ်။ကျွန်တော်တို့ဒီမှာဗတိန်သမားတွေဆိုလို့ရှိရင်အလုံးမလက်မဲ့ဖြစ်နေတာတော်တော်ကြပါပြီ။ကျွန်တော်တို့ကဗတိန်ကိုကိုသားပြည်ဒီဈေးကိုဖွင့်နေခြင်းပါ။အဲဒါဆိုကျွန်တော်တို့ဗတိန်သမားတွေကတော်တော်လေးအော်အလုံးမရှိတော့တော်တော်ကြောက်ရတဲ့ဖြစ်နေရတယ်ကိုကကိုတိုင်းသိပေါ့နော်ဟောဒါနောက်တော့သူအခုနိုင်ငံတော်ကထောက်ပံ့ကြေးပေးတယ်ပြောတယ်ဒါပေမဲ့ကျွန်တော်တို့ဗရင်သမားတွေကျွန်တော်မေးကြည့်တဲ့ခါကျဗရင်လက်ခစားတွေအလုံးသမားတွေပါမယ်ဒါပေမဲ့လောဆယ်လက်ခစားတွေကတောင်းဝင်မယ်လဲသူတို့ဟောဒါဗရင်သမားတွေကိုမပေးဘူးလို့ပြောပါတယ်စီဝင်သားဌာနလောက်မှာရှိတဲ့ရွှေပြည်သားစီကဆိုင်ကန်းတွေကိုကိုဗစ် -19 ရောဂါကူးစက်မှုဒုတိယလိုင်းမှာပိတ်ထားရတာ2လကျော်ရှိနေပြီလို့ဈေးဆိုင်ပိုင်ရှင်တွေကပြောပါတယ်ရွှေပြည်သာသေးမှာမျက်မှန်ရောင်းချတဲ့ဥယျာဉ်မြစ်ကကိုဗစ်စီးကန်းနဲ့ညီဆိုင်ကန်းတွေပြန်ပြီးဖွင့်လှစ်ခွင့်ပေးစေချင်သူတို့ပါကျွန်တော်တို့ကကဲတော့ဆိုင်ဖွင့်နေတဲ့အများနဲ့ရန်သူနောက်တော့စီပင်ကနေကိုဗစ်စီးကန်းဥပဒေနဲ့အညီဆောင်ရွက်ပေးရင်ကျန်းမာရေးဌာနကလည်းကျွန်တော်တို့ဖွင့်ပေးဖို့အစီအသေးရှိလိမ့်မယ်သူစီပင်ကနေဒီကိုဗစ်စီးကန်းနဲ့ညီအောင်လှုပ်ပေးဖို့စီပင်ဘက်ကနေလှုပ်ပေးစေချင်တယ်ကျွန်တော်တို့ကစီပင်လှုပ်ပေးရင်ကျွန်တော်တို့ကနေမှာဖွင့်လို့ရတယ်ကျမ ဌာနဖွင့်ပေးလိမ့်မယ်။ပသိမ်မြို့ကနေမာနေထိုင်ရေးစတေးရုံသတ်မှတ်ထားတာကြောင့်အိမ်ဆိုင်တွေကိုနေ့လယ်၂နာရီအထိဖွင့်လှစ်ခွင့်ပေးထားပြီးစီပင်သာပိုင်ဈေးဆိုင်ခန်းတွေကိုတော့ဖွင့်လှစ်ခွင့်မပေးဘဲပိတ်ထားပါတယ်။ရွှေပြည်သာဈေးကရွှေဆိုင်တွေရဲ့အခက်အခဲကိုလည်းရွှေဆိုင်ပန်ရှင်တူဦးဖြစ်တဲ့ဒေါကင်ဆန်းလေးက RFA ကိုပြောပါတယ်။အနှစ်လကျော်၃လဖြစ်လာတဲ့အခါကျတော့ကျမတို့ကဟိုကလေရွှေဆိုင်ဖြစ်တယ်တခြားကွန်မစီမဟုတ်ဘူးရွှေဆိုင်ဖြစ်တဲ့အခါကျတော့ရွှေဆိုင်ကျတော့ပြန်သွင်းတဲ့အထည်တွေရှိတယ်လူတွေခက်ခဲဖြစ်လို့လာပြန်သွင်းတဲ့အခါမှာကျမတို့ကထိုင်ငံဝင်နေရတယ်လာကြာလာတဲ့အခါကျတော့ကျမတို့လည်းမခံနိုင်တော့ကျမတို့နောက်မှာကျမတို့မိခိုးနေတဲ့ပရင်းဆရာတွေရှိတယ်ဒီပရင်းတွေဆိုလည်းတော်တော်အခက်အခဲရှိတယ်နောက်ပြီးရွှေဆိုင်ထဲမှာလည်းတချို့ရွှေဆိုင်တွေဆိုရင်လည်းသူတို့မှာချင်းငွေတွေရှိတယ်တော်တော်များများဒီအတွက်ကိုသူတို့ဒီအတိုးတွေအတွက်ကိုလည်းသူတို့ခက်ခဲတွေရှိကြတာလေကျမတို့သိရတယ်တော်တော်ကြာလာတဲ့အခါကျတော့လေအဆင်မပြေဘူး။အဲဒီတိုင်းထဲမှာနေမာနေတိုင်းသတ်မှတ်ထားတဲ့မျိုးတွေကစီပင်သာဈေးတွေကိုကျမရေဝင်ကြီးဌာနကခွင့်ပြုမှပြန်ဖွင့်ဝင်ပေးမှလို့အဲဒီတိုင်းစီပင်သာရေးဝင်ကြီးဦးကျော်မြင့်က RFA ကိုပြောပါတယ်။လုံးလုံးစီရတော့စီဝန်သတ်မှတ်ထားတဲ့မျိုး၃မျိုးဖြစ်တဲ့ကျွန်တော်တို့ပသိရင်မူဝင်ရဖြာပုံဝင်ရတော့ဟောကျွန်တော်တို့ဟိုဒီပြန်လဲဖွင့်လိခွင့်ပြုဖို့ကျွန်တော်တို့ကျမရေဝင်ကြီးဌာနရဲ့ဟိုသဘောတူညီမှုမရတဲ့အတွက်ကျွန်တော်တို့လက်ရှိအချိန်မှာတော့ပြန်လည်ဖွင့်လှစ်ဖို့အစီအစဉ်မရှိသေးပါဘူးကြာ။နေမှာနေတိုင်းသတ်မှတ်မထားတဲ့မျိုးတွေကစီပင်သာပိုင်ဈေးတွေကိုတော့ကျမရေဝင်ကြီးဌာနကချမှတ်ထားတဲ့စီမီစီကန့်တွေနဲ့ညီဆိုင်ပန်ရှင်တွေနဲ့စီပင်ကော်မတီကတာဝန်ယူမှုတာဝန်ခံမှုရှိရင်ပြန်ဖွင့်ဝင်ပေးဖို့စီစဉ်နေတယ်လို့ AI တိုင်းစီပင်သာရေးဝန်ကြီးကပြောပါရယ်။ AI တိုင်းတွင်မှာနိုမာလာ၁၈ရက်နေ့ထိကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတည်ပြီလူနာ2030ဦးရှိနေပြီဖြစ်ပါရယ်။အဲ့ဒီထဲကယောဂပျောက်ကင်းသွားသူက83ဦးနဲ့တေဆုံးသူက4ဦးရှိပါတယ်